အားလုံးပဲမင်္ဂလာပါနော်ကျွန်တော်စိုက်ကလုံး YouTube channel တွေရတယ်နော်ကျွန်တော်ရဲ့ဒီစီဗီကိုပြန်ကြိုဆိုလိုက်ပါတယ်နော်ကျွန်တော်ကိုယ်ပါတယ်နော်33အဆင်ပြေရမယ်ထင်တယ်နော်အင်္ဂါနေ့ညနေပိုင်းမှာ33ဆိုပြီးတော့ကျွန်တော်တို့ထောက်သွားပြီးရပေါ့ဗျာနော်ပြီးတော့တစ်ခုရှိရနော်ဒီ22 size စနစ်လေးကိုကျွန်တော် YouTube channel မှာကျွန်တော် channel အသစ်လေးမှာကျွန်တော်တင်ပေးထားတယ်နော်22 size နော်ဒါလေးနဲ့ဒါလေးကိုစေထားပေးပါနော် screenshot ရိုက်ထားစရာရှိတာရိုက်ထားပေးပါပြီးရင်ကျွန်တော်တို့နောက်တစ်ပတ်ကိုမှကိုပြန်ရှာလို့ရတယ်အဲ့ဒါတစ်ချက်ပေါ့နော်အဲ့ဒါတစ်ချက်ဒီမှာနော်3နှစ်မှာလေကျွန်တော်ရဲ့ channel တွေကလူတွေပေါက်ကြမယ်ထင်နော်ဘာလို့လဲဆိုတော့ကျွန်တော်တို့အဲ့နီးလေးကိုလည်းထပ်မှတ်ပေးထားနော်ကျွန်တော်ကိုဒီမှာရီအဲ့နီးလေးကကြတော့လူတူရှင်းပါနော်လူတူကြီးအပင်ကတော့ဟိုဟာဖြစ်တယ်ပင်ကတော့တူတဲ့တိုင်းနဲ့3နှစ်နဲ့အောင်မြင်မှုတွေရခဲ့တယ်ကျွန်တော်ရဲ့ Fiverr channel ထဲမှာ Telegram channel ထဲမှာနော်ကျွန်တော်တို့အင်္ဂါနေ့မနက်ထွက်တဲ့ထိပ်စီးရယ်မမြင်ရမှာဆိုလို့အင်္ဂါနေ့မနက်ထွက်တဲ့ထိပ်စီးရယ်အင်္ဂါနေ့ညနေပိုင်းထွက်တဲ့ထိပ်စီးရယ်အဲ့နှလုံးပေါင်းရမယ်ဗျာနော်အဲ့နှလုံးပေါင်းပြီးတော့ဒဲပါဝါယူရမယ်နော်အဲ့နှလုံးပေါင်းပြီးတော့ဒဲပါဝါယူ9ပေါ့နော်9ရဲ့3ရယ်ပေါင်းတော့9ဖြစ်တယ်ပေါ့ဗျာနော်အဲ့ဒါ9 4 chain ပေါ့ဗျာနော်ဒီနောက်တစ်ပတ်တော့ပေါ့နော်ဒီနောက်တစ်ပတ်တော့9 4 chain ကျွန်တော်တို့ဒီရှေ့အင်္ဂါနေ့မနက်ပိုင်းထွက်တဲ့နောက်ပြီးရဗုဒ္ဓဟူးနေ့မနက်ပိုင်းထွက်တဲ့ထိပ်စီအဲ့နှလုံးပေါင်းခြင်းက break ပေါ့ဗျာနော်ဒီရှေ့ဒီငါးနှလုံးပေါင်းခြင်း3ဖြစ်တဲ့အတွက်3ရှစ် break ဆောင်းနာ9 4 chain နဲ့3ရှစ် break ကတွဲထွက်ကြမယ်နော်အဲ့ဒါလေးတစ်ချက်ကိုမှတ်ထားပြီပါနော်ကျွန်တော်တို့ဒီနောက်တစ်ပတ်မှာ9 4 chain နဲ့3ရှစ် chain နော်9 4 chain ပါတယ်3ရှစ် break ပေါ့ဗျာနော်ပြောရမယ်ဆို9 4 chain ပါတယ်3ရှစ် break ဘာတွေထွက်သွားလဲ99ထွက်တယ်အပေါ်အတိုင်းမဲ့ထိုး၎င်းဒီခွန်ဒီ6နှလုံးပေါင်းခြင်း3ဖြစ်တဲ့အတွက်3ရှစ် chain နော်ဒီ9ဒီ3ညနှလုံးပေါင်းခြင်း3 5ဖြစ်တဲ့အတွက်5 3ည break 3ရှစ် chain ပါတယ်5 3ည break ကျွန်တော်တို့ဒီနောက်တစ်ပတ်မှာဘာထွက်သွားလဲ30ထွက်တယ်နှစ်3ညအောင်သွားတဲ့ site ပေါ့နော်အဲ့ဒါလေးမှတ်ထားပေးပါနော်ကျွန်တော်တို့ထပ်ပြောပြမယ်အင်္ဂါနေ့မနက်ပိုင်းထွက်တယ်နောက်ပြီးရအင်္ဂါနေ့ညနေပိုင်းထွက်တယ်ထိပ်စီးရနော်အဲ့နှလုံးပေါင်းခြင်းရဲ့ဒဲပါဝါယူရမယ်နော်အဲ့ဒါ1 chain ပြီးတော့ break အနေနဲ့အဲ့ 1 chain နဲ့တွဲထွက်တဲ့ break အနေနဲ့ကကျွန်တော်ကိုယ်မှာအင်္ဂါနေ့မနက်ပိုင်းထွက်တဲ့နောက်ပြီးရဗုဒ္ဓဘုနေ့မနက်ပိုင်းထွက်တဲ့ဒီထိပ်စီးအဲ့နှလုံးပေါင်းခြင်းရဲ့ဒဲပါဝါ break ပေါ့နော်အဲ့တိုင်းလေးတွေတွဲထွက်နေတယ်အကြောက်ဒီ3ဒီ9နှလုံးပေါင်းခြင်း2ဖြစ်တဲ့အတွက်နေခွန်ချိန်ဒီ3ဒီ4နှလုံးပေါင်းခြင်းခွန်ဖြစ်တဲ့အတွက်ခွန်နဲ့ break နော်နှစ်ခွန်ပါတယ်ခွန်နဲ့ break နော်နောက်တစ်ပတ်မှာမထွက်သွားလဲဆိုတော့နော်ကျွန်တော်ကိုယ်မှာနှစ်ခွန်ပါတယ်နှစ်ခွန်ပါတယ်ခွန်နဲ့ break နော်ကျွန်တော်ဒီမှာ80လို့ပြီးတော့ထွက်တယ်အဲ့ဆက်နေလေးတွေကိုလေ့လာပြီးပါနော်ဒီ3ဒီ6နှလုံးပေါင်းခြင်း9ဖြစ်တဲ့အတွက်9 4 chainဒီရှစ်နှလုံးပေါင်းခြင်း6ဖြစ်တဲ့အတွက်6ပြ break 9 4 1 chain ပါတယ်6ပြ break ကျွန်တော်ဒီနောက်တစ်ပတ်မှာဘာထွက်သွားလဲ42ထွက်တယ်ဒီမှာနော်ဟုတ်ပြီနော်ဆက်သွားမယ်နော်ဒါမှကျွန်တော်တို့ဒီမှာသူကပိတ်ရက်ရှိတဲ့အတွက်ကျွန်တော်တို့ဗုဒ္ဓဘုနေ့မှာဒီဘက်မှာပိတ်ရက်ရှိတဲ့အတွက်ကျွန်တော်ဒီနောက်တစ်ပတ်ကိုသွားရှာလို့မရဘူးနော်ဆက်သွားမယ်ဆိုတော့ဒီလေးနှလုံးပေါင်းခြင်း8ဖြစ်တဲ့အတွက်8 3 ချိန်ဒီ9ဒီ9နှလုံးပေါင်းခြင်း4ဖြစ်တဲ့အတွက်9 4 break 8 3 ချိန်ပါတယ်9 4 break ကျွန်တော်ဒီနောက်တစ်ပတ်မှာထွက်မယ်တဲ့ဘာထွက်သွားလဲ36ထွက်ကြာလာပြီနေ့မနက်ပိုင်းမှာ36ထွက်တယ်နော်အဲ့ဒီမူလေးတွေကကျွန်တော်ရဲ့ Viber channel မှာကျွန်တော်အခမဲ့သင်ပေးထားတယ် Telegram channel မှာအခမဲ့သင်ပေးထားတယ်နော်အပေါ်အတိုင်းမှာကျွန်တော်တို့ဆက်သွားမယ်ဒီ3ဒီ9နှလုံးပေါင်းကြီး8ဖြစ်တဲ့အတွက်8 3ချိန်ဒီနှစ်ဒီ9နှလုံးပေါင်းကြီးခွန်ဖြစ်တဲ့အတွက်ခွန်နှစ် break နောက်တစ်ပတ်မှာ8 3ချင်းပါတယ်ခွန်နှစ် break ထွက်မယ်တဲ့ကျွန်တော်ကိုဒီမှာပါထွက်သွားလဲကြည့်8 3ချင်းပါတယ်
corner break နော်မှာ68ထွက်တယ်ဒီ9ဒီ3ညနှလုံးပေါင်းချင်း9ဖြစ်တယ်9ရဲ့ power က4 9 4ကျိဒီ6ဒီ8နှလုံးပေါင်းချင်းက4ဖြစ်4ဖြစ်တဲ့4ရဲ့ power ကပါလေ9 4 9 break နော်9 4 1ချင်းပါတယ်4 9 break ဒီနောက်တစ်ပတ်မှာအနည်းဆုံးတစ်ချင်းထွက်မယ်တဲ့ကျွန်တော်ကိုယ်ဒီမှာ59ထွက်ဒီစနစ်လေးတွေကိုမှတ်ထားပေးပါနော်ဒီခွန်ဒီလေးနှလုံးပေါင်းချင်းပြည့်ဖြစ်တဲ့အတွက်ပြည့်6ချိန်ဟုတ်ပြီနော်ကျွန်တော်တို့ဒီ3နှလုံးပေါင်းချင်း6ဖြစ်တဲ့အတွက်6 day break ပြည့်6ချိန်ပါတယ်6 day break ပြီးခဲ့တဲ့အပတ်ကပြည့်6ချိန်ပါတယ်6 day break ဘာထွက်သွားလဲတနင်္လာနေ့မနက်မှာ3ညတစ်ထွက်တယ်ကျွန်တော်တို့ဒီတစ်ပတ်နော်ဒီတစ်ပတ်ကကျွန်တော်တို့ဒီခွန်ဒီ3နှလုံးပေါင်းချင်း3ညဖြစ်3ညရဲ့ power 5 3ည5ချိန်နော်3ည5ချိန်ဒီ8ဒီ9နှလုံးပေါင်းချင်းကခွန်ဖြစ်တယ်ပေါ့နော်ခွန်ရဲ့ power နဲ့ခွန်နဲ့ break 3ည5ချိန်ပါတယ်ခွန်နဲ့ break ဆိုကျွန်တော်ကိုယ်မှာဘာထွက်သွား3ညနဲ့တနင်္လာနေ့ညနေပိုင်းမှာထောက်ပြီးသွားတယ်ဒါတော့စနစ်တဲ့နော်ကျွန်တော်ရဲ့ Viber channel တွေ Telegram channel တွေထဲမှာကျွန်တော် free ကျွန်တော် access နယ်လေးတွေကို22ဆိုင်ရာစာချပြပေးထားတယ်နော် okay အဲ့ဒါဆိုရင်နောက်တစ်ခုကျွန်တော်ပြပေးမယ်နောက်တစ်ခုပြပေးမယ်ဆိုတော့ဒါကကျွန်တော်ပေါ့ထွေထူးမပြတော့ဘူးနော်ထွေထူးမပြဘူးကျွန်တော်ပထမပါဝင်နော်ပထမပိုင်းမှာကျွန်တော်ရှင်းပြပေးထားတာပေါ့နော်ဒီစာလေးမှာ33ကျွန်တော်အင်္ဂါနေ့ညနေမှာသူထွက်ပြီးသွားတယ်ပေါ့ဗျာနော်ကျွန်တော်ခံမှန်းချက်ဒီမွေး9ကွက်ပဲနော်မွေး9ကွက်ဗျအများကြီးမဟုတ်ဘူးမွေး9ကွက်တယ်အင်္ဂါနေ့ညနေပိုင်းမှာထွက်သွား3ချက်ကပြန်အားစရာမလိုဟို3ကွက်ကကျွန်တော်တို့ဒီ3ကွက်ကအားတာပေါ့ဗျာနော်3ချက်5 6 51အဲ့3ကွက်ကတော့အားတယ်3ကွက်ကတော့6ကွက်နော်3388နဲ့ဆို8ကွက်ဗျာ4ဝဲမှာဇာရူးထိုးရင်တော့မှအဆင်ပြေတယ်ဗျာနော်ဒီမှာလေကျွန်တော်တို့ထွက်သွားတာ33ဆိုပြီးထွက်သွားဟုတ်တယ်မလား8ကွက်ဗျာနော်8ကွက်အားပြီး8ကွက်ပေါ့ဗျာနော်အားပြီး8ကွက်တရားဘူးထိုးမယ်8ကွက်ကို8ရဟုတ်ပြီနော်တနင်္လာနေ့မနက်မှာ8ရရင်ထားတယ်တနင်္လာနေ့ညနေကျတော့ကျွန်တော်ကိုရီမာရီဇာရူးထိုးမယ်300နဲ့ပဲရင်အဲ့တိုင်းလေးတွေပေါ့နော်ဇာရူးထိုးကျွန်တော်ပြီးတဲ့စနစ်လေးတွေနောက်တဲ့စနစ်အသစ်တစ်ခုကျွန်တော် YouTube channel တွေကအကိုဒီမာတွေကိုကျွန်တော်ထပ်ပြပေးမယ်နော်ဘာလဲဆိုတော့နော်ဘာလဲဆိုမနက်ဖြန်တော့တတိထားမယ်ဒါပေမဲ့ဒီတစ်ပတ်မှာတတိထားမယ်စနစ်ပေါ့နော်သူ့ဥစ္စာဘယ်လိုယူရလဲဆိုကျွန်တော်တို့ဒီမှာနော်မှာကျွန်တော်ကိုဒီမာတွေမြင်မယ်ထင်တယ်နော်ကျွန်တော်ရဲ့ Viber channel တွေ Telegram channel တွေထဲမှာကျွန်တော်မနေ့ကလည်းကျွန်တော်သင်ပေးတာနော်22ဆိုင်ရာစာပါစတဲ့ရှေ့မှာပြောတတ်ဘူးဆရာပေါ့နော်ကျွန်တော်ရဲ့ site ကလုံး okay အဲ့ဒါဆိုရင်ဘယ်လိုရှာရမလဲ break line ကိုရင်ရှာပြနော် break line ရင်ရှာပြမယ်ထွေထူးမဟုတ်ဘူး break line ကကျွန်တော်တို့ပုံတစ်ခုနေထွက်တယ်မနက်ပိုင်းထွက်တဲ့နောက်ပိတ်ရဇာတာပတိနေ့ညနေပိုင်းထွက်တဲ့အဲ့နောက်ပိတ်ရအဲ့နှလုံးပေါင်းရမယ်ဗျာနော်အဲ့နှလုံးပေါင်းပြီးတော့ဒါယူရမယ် power တဲ့ power နှစ်ခက်ယူရမယ်နော်ဒီ9ဒီ10နှလုံးပေါင်းခြင်းက3ဖြစ်တဲ့အတွက်နော် sorry ဒီ9ဒီ3ညနှလုံးပေါင်းခြင်းက9ဖြစ်တဲ့အတွက်9 3 3ညကြီးပါတယ်9 4 6ပြည့်နော်ตัวนี้ตัว site လေးကိုကျွန်တော်ပြပေးထားတယ်နော်ဒီမှာနော်ကျွန်တော်ကိုယ်မှလည်းပြစစ်ကြည့်ပါကျွန်တော်တို့ရုပ်စာပဲကြံမယ်နော်ဒါလေးပဲကြံမယ်ဗျာနော်အားမယ်ဆိုရင်2 4 6 8 10 12 14 15ဝက်ရှိမယ်ဗျာနော်အဲ့ဒါလေးစာတို့တို့နော်ကျွန်တော်ကိုယ်လေးမှာလေးအဆင်ပြေမယ်ဒါလေးကိုပဲစာတို့35ကြည့်ပါတယ်9 3ည3နော်2 4 6 8 10 14 15ခွက်ကြည့်မယ်နော်အဲ့ဒါလေးပဲကြံမယ်ဗျာနော်ကျွန်တော်မွေးကွက်ကျွန်တော်3ကွက်ကျွန်တော်ထုတ်ပါသေးတယ်ထုတ်ပြပါထုတ်ပြပေးထားတယ်2ကတ်ထုတ်သွားပြီဗျာနော်4ဝဲမှာ2ကတ်ထုတ်သွား
မွေးကွက်ဟုတ်ပြီနော်သူတူးကျွန်တော်မပြောတော့ဘူးကျွန်တော် channel လေးကို subscribe လုပ်တာနော်ဟုတ်ပြီနော်ဆရာစိုက်ကလုံးကူညီပေးမယ်နော်အားလုံးမကွက်လက်ပါ